မင်္ဂလာပါရှင်ရန်ကုန်ခေတ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုပထမဦးဆုံးမောင်တော်မောင်နီပြင်ရွာစစ်ဘေးရှောင်ဆက်လေတစီကိုစစ်ကောင်စီရေတပ်ကပစ်ခတ်၍43ဦးရေနှစ်သိမ်းဆုံးတဲ့တရင်အကြောင်းကိုတင်ဆက်ပေးပါမယ်ရခိုင်ပြည်မောင်တော်မြို့နယ်မောင်နီပြင်ရွာမှာဘင်္ဂါဒေ့ရှ်ဘက်ကိုသွားတဲ့မွတ်စလင်ရိုဟင်ဂျာစစ်ဘေးရှောင်ဆက်လေတစီအားပြီးခဲ့တဲ့ဇွန်လ9ရက်နေ့မှာည10နာရီခွဲကန်လောက်မှာနမ်မြေရှိစစ်ကောင်စီရဲတပ်ကပစ်ခတ်ခဲ့တဲ့အတွက်လေပေါ်မှာပါတဲ့မွတ်စလင်ရိုဟင်ဂျာ43ဦးရေနစ်သေဆုံးခဲ့ကြောင်းဒေသခံများထံကသိရပါဗျ။လေပေါ်တွင်မွတ်စလင်ရိုဟင်ဂျာစစ်ဘေးရှောင်46ဦးလိုက်ပါလာခြင်းဖြစ်ကရင်းထဲမှ3ဦးသာလွတ်မြောက်ခဲ့ပါတယ်။လွတ်မြောက်လာသူများမှာအသက်30ကျော်အရွယ်အမျိုးသား2ဦးနဲ့အမျိုးသမီး2ဦးပါဝင်ကြောင်းဒေသခံ2ဦးကဆိုပါတယ်။ဘင်္ဂါဒေ့ရှ်ဘက်ကိုထွက်ပြေးကြတာပါ90နိုင်လောက်မှဖြတ်တော့စစ်တပ်နေပြီကလှမ်းပြစ်တာပေါ့အဲ့ဒီအချိန်ဘုံမြုပ်ပြီးကလေးတွေရောလူကြီးတွေရောအကုန်နှိပါတေသွားတယ်၃ယောက်ပဲမသေးပဲကြံခဲ့တယ်ဟု၎င်းကဆိုပါတယ်မွတ်စလင်ရိုဟင်ဂျာအများစုမှာဘူးတီတောင်ဘက်မှမောင်တော်မောင်နီရွာမှာစစ်ရှောင်နေသူများဖြစ်ပြီးစေဝါနဲ့စားတောက်ရေးအဆင်မပြေတဲ့အတွက်ယခုကဲ့သို့နေရာပြောင်းရွှေ့ခြင်းဖြစ်ကြောင်းမွတ်စလင်အတိုင်းဝိုင်းနဲ့နှိစက်သူတဦးထံကသိရပါတယ်အဓိကတော့စာဝတ်နေရည်နဲ့စေဝါပြက်လက်တာပေါ့အဲ့ဒီဘက်မှာတိုက်ပွဲတွေမရှိပေမဲ့စာဝတ်နေရည်တွေစေဝါအဆင်မပြေတာတွေကြောင့်အခုလိုထွက်ကြရတာလို့၎င်းကဆိုပါတယ်ပြီးခဲ့တဲ့ဇွန်လပထမပတ်ကလည်းမောင်တော်မြို့နယ်မြောက်ပိုင်းအလေတန်းကျော်ကမ်းခြေမှာနေချားဆောင်နာခခလေးနဲ့နာခခကိုမှတက်ဆုပ်ထွက်ပြေးတဲ့စစ်ကောင်စီတပ်မိသားစုဝင်များပါဝင်တဲ့ဆက်လီနေစီမှာစစ်တပ်ကဂန်ထိုးဆက်လီဘော်ကိုကတ်ခွင့်မပေးဘဲပြစ်ခတ်တဲ့အတွက်ပြန်လည်ထွက်ခွာတဲ့အချိန်မှာဆက်လီတိမ်မောက်ခဲ့ပြီးတက်မိသားစုဝင်၄ဦးသေဆုံးခဲ့ကြောင်းသိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့မုံရွာမှာလက်နက်ကြီးကြောင်းကလေးတဦးသေဆုံးပြီး၃ဦးဒဏ်ရာရတဲ့အကြောင်းကိုတင်ဆက်ပေးပါမယ်။စကိုင်းတိုင်းမုံရွာမြို့နယ်ရွာတုံရွာရဲဇွန်လ17ရက်နေ့ကလက်နက်ကြီးကြောင်ပေါက်ကွဲတာကြောင့်ကလေးငယ်တဦးသေဆုံးပြီးနောက်ထပ်ကလေးငယ်တဦးအပါအဝင်၃ဦးဒဏ်ရာရခဲ့တယ်လို့ဒေသခံတွေကပြောပါရယ်။အသက်73နှစ်အရွယ်ကလေးကဥကောင်းကိုလက်နက်ကြီးကြီးစားထိမှန်ပြီးသေဆုံးခဲ့တာပါအသက်4နှစ်အရွယ်ကလေးတဦးအသက်20ရွယ်အမျိုးသားတဦးနဲ့25နှစ်အရွယ်အမျိုးသမီးတဦးလည်းဒဏ်ရာရရှိခဲ့ပါတယ်4နှစ်အရွယ်ကလေးကမုံရွာဆေးရုံကြီးရောက်ရှိနေပေမဲ့ဒဏ်ရာပြင်းထန်တဲ့အတွက်စိုးရိမ်ရတယ်လို့ဒေသခံတဦးကပြောပါတယ်ခေါင်းမန်တဲ့ကလေးကဆေးရုံသွားတဲ့လမ်းမတွင်ဆုံးသွားတာ4နှစ်အရွယ်ကလေးကိုမုံရွာပြည်သူဆေးရုံတင်ထားတာကိုထောက်ခံချက်မပါလို့ဆိုပြီးတော့ကလေးကိုပြစ်ထားတာရမ်းစိတ်တက်နေတာအခုချိန်ထိမကူရသေးဘူးစိုးရိမ်ရပါတယ်ဟုဆိုပါတယ်လက်နေကြီးကိုမုံရွာစီးပွားရေးတပ်ကတော်ထဲမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ကအကြောင်းမဲ့ပြစ်ခတ်ခဲ့တာလို့ဒေသခံတွေကပြောပါတယ်ဒါနဲ့ပတ်သက်လို့စစ်ကောင်စီရဲ့စကိုင်းတိုင်းပြောခွင့်ရသူလူမှုရေးဝန်ကြီးဦးညွန့်ဝင်းအောင်ကိုတရင်ဌာနကတယ်လီဖုန်းနဲ့ဆက်သွယ်ခဲ့ပေမဲ့ဖုန်းခေါ်ဆိုလို့မရပါဘူး။ဇွန်လ၄ရက်ကလည်းစကိုင်းတိုင်းမုံရွာမြို့နယ်ထနောင်းတော်တောင်ရွာမှာလက်နက်ကြီးကြောက်ပောက်ကွဲလို့မျိုးသမီးတဦးသေဆုံးပြီး6ဦးဒဏ်ရာရရှိခဲ့တယ်လို့ဒေသခံတွေကပြောပါရယ်။တရင်ဌာနရဲ့စည်ရင်နေအရှာအာနာသိန်းချိန်ကနေ2024ခုနှစ်မေလကုန်အထိလေးချောင်းနဲ့လက်နက်ကြီးချောင်းစုစုပေါင်းအရက်သား1942ဦးသေဆုံးခဲ့ပါတယ်နောက်ထပ်အရက်သား3866ဦးလည်းဒဏ်ရာရရှိခဲ့ကြောင်းသိရှိရပါတယ်ဆက်လက်တင်ဆက်ပေးမယ့်တရင်အကြောင်းကတော့ချောင်းမုံရွာမန္တလေးလမ်းမှာဂျင်းနီတဲဆောင်လာတဲ့စစ်ရင်တန်းကိုနှစ်ကြိမ်မိုင်းဆွဲမှုစစ်အရာရှိပါဝင်3ဦးသေဆုံးပြီးတွဲကားတစ်စီးပျက်စီးတဲ့တရင်ကိုတင်ဆက်ပေးပါမယ်စကိုင်းတိုင်းချောင်းမြို့နယ်မုံရွာမန္တလေးလမ်းမပေါ်မှာချင်းညီများတဲဆောင်လာတဲ့အကျန်းဖက်စစ်ရင်တန်းကိုနှစ်ကြိမ်မိုင်းဆွဲတိုက်ခိုက်ရာစစ်တပ်ဘက်မှစစ်ဗျူဟာမှုတဦးအပါအဝင်၃ဦးသေဆုံးခဲ့ကြောင်း People's Defense Force မုံရွာမှာတရင်နဲ့ပြန်ကြားရေးတာဝန်ခံတောင်းကာရန်ကပြောပါရယ်ယမန်နေ့ဇွန်လ17ရက်ညနေ၄နာရီမိနစ်40အချိန်ဝမ်ပေါင်ဘက်မှထွက်လာတဲ့အကျန်းဖက်စစ်ကောင်စီချင်းညီတင်တွဲကားဆက်နက်စည်းပါရင်တန်းဟာမုံရွာချောင်းလမ်းပိုင်းကိုဖျက်ဆီးသွားလာစဉ်ပရိသာမိုင်းအကြီးသုံးလုံးဖြင့်ဖောက်ခွဲတိုက်ခိုက်ခဲ့ရာတွဲကားပေါ်ပါစစ်ကောင်စီအရာရှိနှင့်စစ်သား2ဦးပွဲချင်းပြီးတိတ်ဆုံသွားပြီးကျန်2ဦးအပြင်းထန်ထိခိုက်ဒဏ်ရာရရှိခဲ့ကြောင်းသိရပါသည်။မြပလင်းစီဆိုင်ဂိတ်ကနေထွက်လာပြီးတော့လမ်းသွားလမ်းလာပြည်သူတွေကိုတားဆီးစစ်ဆေးငွေတောင်းနေတဲ့စစ်သားတွေချင်းနီတင်တွဲကားတွေဖြတ်လာတော့မိုင်းပွိုင်နာကနေချင်းနီတင်ကားပေါ်ကအရာရှိကိုအလေးပြုနေတဲ့အချိန်မိုင်းဆွဲလိုက်တာကားပေါ်ကအရာရှိရောအလေးပြုတဲ့စစ်သား2ဦးရောစုစုပေါင်း3ဦးသေးတယ်ကားပေါ်ပါတဲ့သူကဗျူဟာမှုလို့တော့သိရတယ်မုံရွာကနေတက်လိုက်လာတာတည်တဲ့ဆကအလောင်းတွေကိုတော့ဂျင်းနီတင်ကားပေါ်ဆွဲတင်သွားတာရှိတယ်လို့မုံရွာဘက်ကလည်း ace ဘက်ကားပေါ်တင်သွားတာလည်းရှိတယ်လို့သိရပါတယ်ဟု People Devil for Sort မုံရွာတရင်နဲ့ပြန်ကြားရေးတာဝန်ခံတောင်းကာရန်ကပြောပါတယ်အဆိုပါတိုက်ခိုက်မှုကိုမုံရွာခရိုင်အမှတ်7တပ်ရင်းဖြစ်သော People's Defense Force မုံရွာတပ်ခွဲ7မုံရွာခရိုင်တပ်ရင်း7တပ်ခွဲ3နဲ့တပ်စုနဲ့ Youth Vigor Revolution Force တို့လက်တွဲကတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးပြည်သူ့ကာကွယ်တပ်ဖွဲ့ဝင်များအထူးကိမရှိပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းသိရပါဗျ။အလားတူဇွန်လ10ရက်
မနက်9:40မိနစ်ကဂျင်းနီတဲ့တွဲကားခုနှစ်စီးပါးရန်တန်းကိုချောင်းမြို့နယ်နေရီကကျေးရွာနဲ့ရေပူစာကျေးရွာအချောက်ပရိသမိုင်းသုံးလုံးနဲ့ပွိုင်သုံးပွိုင်ဖြင့် မနေ့ကမအူခိတ်ကနေထွက်လာတဲ့စေအုပ်စုကဆိုင်ကယ်စီးလာတဲ့ရဲဘော်၃ဦးကြာဆုံးတနက်တက်လက်ဆုံးရှုံးနဲ့တရင်ကိုတင်ဆက်ပေးပါမယ်။စကိုင်းတိုင်းမုံရမြို့နယ်ရွာစဉ်ပတ်မွေနေတဲ့စေအုပ်စုကမနေ့ကမနေ့ပိုင်းမှာကင်းဘုံဝက်ပြီးချောင်းမြောင်ပြစ်ခတ်တက်ဖြတ်လို့ဆိုင်ကယ်စီးနှင်းလာတဲ့ပီဒီရဲ့ရဲဘော်၃ဦးကြာဆုံးကတနက်တက်လက်လေဆုံးရှုံးခဲ့တယ်လို့ဒေသခံသတင်းရင်းမြစ်
ဆောင်းနာကိုအတိပြုပြီးနိုင်ငံရေးကိစ္စရှိနေတာကြောင့်တရင်ထုတ်ပြန်မယ်လို့ဆိုပါတယ်။ပြီးခဲ့တဲ့ဇွန်လ9ရက်ကလည်းမုံရခိုင်တရင်လျက်အထူးကော်မန်ဒိုတပ်ဖွဲ့မုံရသပိုင်းကအသက်20ရွယ်ရှိဂျဲဘော်ICဆေယုစုဟာယခုရက်ပိုင်းမုံရအနေနဲ့မှာရွာစဉ်ပတ်မွေးလူတက်လူရဲ့မိရှုနေပြီးဇွန်လ9ရက်ကလည်းမုံရတက်ငယ်ချင်းရွာကအသက်30ကျော်အရွယ်အမျိုးသားတအူးကိုကျေးရွာထဲမှာပဲဖမ်းဆီးနှိပ်စက်တပ်ဖြတ်ခဲ့ပါတယ်။မုံရမျိုးနယ်မှာအခုဇွန်လ10ရက်တာတွင်လေချောင်းပုံကျဲတပ်ဖြတ်မှုအပါအဝင်ဆေယုစုရဲ့ပြစ်ခတ်တပ်ဖြတ်မှုကြောင့်တော်လိုင်းရဲရဲဘော်6ဦးတက်မနေကြာဆုံးခဲ့ပြီးအမျိုးသားတအ